ကိုမင်းစရာ VOE တကူးတကန်လာပြီးတော့လူစုံမြောင်းဝင်ပြီးတော့အများကြီးပဲကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့ပထမဦးဆုံးတော့ကျွန်တော်ကိုမင်းစရာအခုတစ်ခေါက်ဒီအမေရိကန်ပြည်ထောင်စုကိုလာတဲ့ခီးစဉ်ကကုလသမဂ္ဂမှာတိုင်းဒေသလူမျိုးစုရည်ရွယ်နဲ့ပတ်သက်တဲ့ဆွေးနွေးပွဲအဲ့ဒီကိုလာတဲ့စာတမ်းဖတ်ပြီးတော့တင်တယ်မြန်မာနိုင်ငံကလူမျိုးစုတိုင်းဒေသတွေရင်ဆိုင်နေရတဲ့ကြုံနေရတဲ့အခြေအနေတွေရှင်းပြခဲ့တယ်ကျွန်တော်အဲ့လိုအဖြစ်နားလည်ပါတယ်ဆိုတော့ကိုမင်းစရာတို့လာတဲ့ခီးစဉ်အောင်မြင်ပါသလားကိုမင်းစရာတို့လိုချင်တဲ့ရလဒ်တွေရခဲ့ပါရဲ့လားဗျဟိုအောင်မြင်တယ်ဆိုတာတက်ဝမ်းသာတယ်လို့ပြောရမှာပေါ့နော်ဝမ်းသာခုံယူမိတယ်ဘာလို့ဆိုတော့ဒီဖိုရမ်ကနော်ယူနက်စကိုကနေပြီးတော့ဥဆောင်ကျင်းပနှစ်စဉ်ကျင်းပတဲ့ဖိုရမ်ဒီဖိုရမ်ကကဘာပေါ်မှာရှိတဲ့ဟိုအခွင့်အရေးဆုံးရှုံးနေတဲ့လူမျိုးစုတွေရဲ့နော်သူတို့ရဲ့နေ့နာဆုံးရှုံးတဲ့ခွင့်အရေးတွေတခါအဲ့ဒီခွင့်အရေးတွေကိုတရားဥပဒေနဲ့အညီရရှိအောင်ဘယ်လိုလုပ်ရမလဲဆိုတော့နီလန်းတွေကိုပုပ်ပွင့်လေးလေးအပြန်လာတွေ့ဆုံဆွေးနွေးတဲ့ဖိုရမ်ဆိုဒီလိုဖိုရမ်မျိုးကိုကျွန်တော်တက်ခွင့်ရတဲ့အတွက်ကြောင့်ကျွန်တော်ကဘာတွေအမျက်ထွက်ပြီးတော့ဝမ်းသာလဲဆိုနံပါတ်1အဲ့ဒီကဘာပေါ်မှာရှိတဲ့ကျွန်တော်တို့တိုင်းရင်းသားတွေလူမျိုးအခွင့်အရေးဆုံးရှုံးနစ်နာနေတဲ့တိုင်းရင်းသားတွေနဲ့ထိတွေ့ခွင့်ရတာเนาะသူတို့နဲ့ကျွန်တော်တို့ဆက်သွယ်ရတာဒီပေါ်မှာကျွန်တော်ဝမ်းသာခဲ့နောက်ဒုတိယကျွန်တော်ကပိုဝမ်းသာဝတာကဟုတ်ပြီကျွန်တော်တို့တိုင်းရင်းသားတွေလူမျိုးပဲတခြားကမ္ဘာနိုင်ငံမှာရှိတဲ့တိုင်းရင်းသားတွေဟာလည်းသူတို့ရဲ့အခွင့်အရေးဆုံးရှုံးမှုဆုံးရှုံးနစ်နာမှုတွေရှိနေတယ်တခြားဒီနစ်နာဆုံးရှုံးမှုတွေဥပဒေနဲ့ညီရရှိအောင်ဘယ်လိုစ조사တင်နေဘလို့ရယူတဲ့ဆိုအကြံဉာဏ်တွေကိုသူတို့ပြောတဲ့အခါမှာကျောင်းတော်တဲ့ဓာတ်တွေကအကြံကောင်းဉာဏ်ကောင်းတွေဖြစ်နေကျွန်တော်စဉ်းစားလို့ရသွားတယ်။အဲ့ဒါကလည်းကျွန်တော်ဒုတိယအကျိုးမြတ်ပေါ့နော်။အဲ့တော့ခြုံငုံပြီးတော့ပြောချင်တာကဒီလိုယူနက်စကောကနေပြီးနှစ်စဉ်ကျင်းပတဲ့နော်တိုင်းရင်းသားလူမျိုးတွေရဲ့နှစ်နာဆုံးရှုံးမှုဆိုင်ရာဒီရင်ဖွင့်တဲ့ဇာတ်တွေရဲ့တခါဒီနှစ်နာဆုံးရှုံးမှုတွေကဥပဒေနဲ့အညီပြန်လည်ရရှိအောင်ယူဆောင်ရမယ်နီးလန်းကောင်းတွေပေါ့နော်။ဓာတ်တွေကိုကျွန်တော်တို့တွေဒါများများသိရရင်များများကြားရရင်တော့ဒီလိုလူမျိုးတွေနဲ့ကျွန်တော်တို့ထိတွေ့ဆက်ဆံမှုတွေများများရှိခဲ့ရင်ကမ္ဘာပေါ်မှာရှိတဲ့ဘယ်လူမျိုးတွေမှနော်မတရားသဖြင့်နှစ်နာဆုံးရှုံးမှုတွေနော်ဥပဒေနဲ့မညီတဲ့နော်ဟုတ်လားကျွန်တော်တို့ဒီဟိုလှုပ်ဆောင်မှုတွေကိုရှောင်ရှားနိုင်မှုလို့ကျွန်တော်ယုံကြည်တယ်အဲကျွန်တော်ထူးထူးခြားခြားသတိထားမိတာကကျွန်တော်လည်းကြည့်သေးတယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဟိုကိုယ်စားလှယ်တွေပေါ့နော်ဟိုကျွန်တော်မတွေ့လိုက်မိဘောနော်ဆိုတော့ဟိုဘလို့လဲတော့ကျွန်တော်မသိဘူးဘောဒါပေမဲ့စိတ်တော့မကောင်းဘောနော်ဟုတ်လားဆိုတော့တိုင်းဒေသလူမျိုးစုအခွင့်အရေးအကြောင်းပြောရင်မြန်မာနိုင်ငံကလူခွင့်ရချိုးဖောက်မှုတွေအကြောင်းပြောရင်မြန်မာနိုင်ငံကဆေးရနာရှင်အောက်မှာဆေးဥဆုံးမှုအောက်မှာနှစ်ပေါင်းများစွာနေခဲ့ရတယ်။ဟလာ2008အခြေခံဥပဒေထွက်လာတယ်ဆေးဥချိုးရေးဆိုတာအဆုံးသတ်သွားတယ်ဆေးဥချိုးရေးကနေတဖြစ်လဲဒီမိုကရေစီဥချိုးရေးဆိုပြီးတော့ပေါ်လာတယ်။အခုလက်ရှိကတော့မြန်မာနိုင်ငံအပြောင်းလဲကာလအောက်ကိုရောက်နေတာပေါ့ဆိုတော့တိုင်းဒေသလူမျိုးစုအခွင့်အရေးတွေကိုပြေဝဖို့ပြေးမယ်လို့လည်းပဲဒီအခြေခံဥပဒေကြီးကပြောထားတယ်။ဒါပေမဲ့လက်ရှိမှာကပဲဒီအခြေခံဥပဒေကြီးကတော့ပြင်မဖြစ်မယ်မပြင်ရင်ဒီစစ်မှန်တဲ့ဒီမိုကရေစီဆိုတာကြားနိုင်မှာမဟုတ်ဘူးလို့ကိုမင်းစရာတို့အပါအဝင်ဒီမိုကရေစီရေးလှုပ်ရှားသူတွေကတောက်လျှောက်ပြောလာကြတယ်အချိန်နေဆိုတော့လက်ရှိပြည်တွင်းမှာခြေကံဥပဒေပြင်ဆင်ရတဲ့လှုပ်ရှားမှုတွေလုပ်နေကြပြီကျွန်တော်တို့နောက်ဆုံးသိထားသလားဟလာမြို့သားဒီမိုကရေစီအဖွဲ့ချုပ်နဲ့ကိုမင်းစရာတို့ရဲ့စစ်စစ်မျိုးစင်ညီငိုင်းနဲ့ပုံလင်းလူဖွဲ့စီပေါင်းပြီးတော့ခြေကံဥပဒေပြင်ဆင်ရဟောပြောခွင့်တွေလုပ်နေပြီအဓိကပြောရင်ပုံမှန်436ပြင်ဆင်ရပေါ့ဆိုတော့ဘာကြောင့်ပုံမှန်436ကိုပြင်ဖို့လိုအပ်တာလဲကျွန်တော်တို့ကဒီ2008ဖွဲ့စည်းပုံခြေကံဥပဒေနဲ့ပတ်သက်ပြီးတော့အခုမှရမဟုတ်ဘူးစတင်ရေးဆွဲစီနော်မြို့သားညီလာကကျင်းပစဉ်ကလေးကရောတခါရေးဆွဲပြီးတဲ့ခါမှာပြီးတဲ့ခါမှာရောနောက်ဆုံးဒီ2008ဖွဲ့စည်းပုံကိုဟိုအတည်ပြုတဲ့ခါမှာရောတောက်ချက်ကျွန်တော်ဆန့်ကျင်လာခဲ့တာနော်ဒီအခြေခံသဘောတရားကပြည်သူတွေစံနဲ့မပါဘဲနဲ့တစ်ဖက်သက်ရေးဆွဲခဲ့တဲ့ဖွဲ့စည်းပုံခြေကဥပဒေဖြစ်တယ်ဆိုတော့မူဒီမူကကျွန်တော်လုံးဝဆန့်ကျင်လာခဲ့တာဒါကတော့ဒီ2008ဖွဲ့စည်းပုံကအတည်မပြုခင်ပေါ့ဗျာဟုတ်ပြီအတည်ပြုဖြစ်သွားပြီအခုချိန်မှာ2008ဖွဲ့စည်းပုံနဲ့အညီကျင့်သုံးနေတဲ့အချိန်ဆိုတော့ကျွန်တော်တို့ကဟုတ်ပြီဒီခါကျတော့ကျွန်တော်2008ဖွဲ့စည်းပုံကျွန်တော်သုံးသပ်တော်တဲ့ခါကျတော့ထောက်ချက်ပေါ်စည်းပုံဟာဘယ်တော့မှဒီမိုကရေစီနဲ့မငြင်းညွတ်ခဲ့ဘူးเนาะထို့တူပဲပြည်သူရဲ့သဘောထားတွေခံယူချက်တွေကိုလည်းထင်ဟပ်ပြီးတော့မပေါ်ပြနိုင်ခဲ့ဘူးတနည်းအားဖြင့်ဟိုတရားမဝင်စစ်အစိုးရကနေပြီးတော့တရားဝင်စစ်အစိုးရဖြစ်အောင်ဖန်တီးလိုက်တဲ့ဖွဲ့စည်းပုံပဲဒီလိုပဲကျွန်တော်ရှင်းရှင်းလင်းလင်းနေတယ်ဒါကြောင့်ဒီထောက်ချက်ပေါ်စည်းပုံကိုအရင်တော့လက်မခံခဲ့သလိုအခုလည်းလက်မခံဘူးတော်တော်အခုချိန်မှာကျွန်တော်တို့ကဘာကိုစဉ်းစားလဲဆိုတော့ဟုတ်ပြီနောက်ရှိဖွဲ့စည်းပုံကပြည်သူ့ဆန္ဒနဲ့မညီဘူးလက်ရှိခြေနေနဲ့လည်းမကန့်ညွတ်တူကြောက်ဒါကိုပြပြပြောင်းလဲရမယ်ဒါပေမဲ့ပြပြပြောင်းလဲခါမှာဥပဒေပေါင်တဲ့ကအညီနော်ကျွန်တော်တနည်းပြောရင်နိုင်ငံရေးနည်းလမ်းရကျွန်တော်ပြပြပြောင်းလဲဖို့စဉ်းစားတာစဉ်းစားတဲ့ခါမှာဥပဒေပေးရထားတဲ့ပြည်သူ့ရဲ့ဆန္ဒဖော်ထုတ်မှုတွေမပြည်သူ့ရဲ့သဘောထားတင်မြှမှုတွေဒါတွေကိုကျွန်တော်တို့အသုံးပြုပြီးတော့ပြည်သူတွေနောက်ရှိဖွဲ့စည်းပုံရဲ့အာဏာချက်တွေအာဏာချက်တွေရှင်းပြမယ်ပြီးတော့မှနောက်ရှိဖွဲ့စည်းပုံကဘာပြောလို့ပြပြပြောင်းလဲဖို့လိုအပ်တယ်ဆိုတာကိုကျွန်တော်လူ့ချပြမယ်ဒါမှပြည်သူတွေကိုယ်တိုင်ရှင်းရှင်းလင်းလင်းသိပြီးတော့ဒီပေါ်မှာပို့ပြီးတော့ပြပြပြောင်းလဲမှုစိတ်ဓာတ်တွေပေါ်လာအောင်လုပ်တာအဲဆိုတဲ့ဘောကဖွဲ့စည်းပုံဒီလိုဆိုဖွဲ့စည်းပုံရှင်းကဥပဒေကိုပြပြပြောင်းလဲရမယ်ဆိုတော့ခံယူချက်ကငကိုကလေးရှိပြီလားအခုလည်းရှိတယ်မဖြစ်မလို့ပြောရမှာဘာလို့ဆိုသူအခြေခံကမပြောင်းလို့မရအောင်သို့တော့
ဲ့လိုနောက်ဆုံးဖွဲ့စည်းပုံရှင်ကဥပဒေကိုပြည်ပြောင်းလဲဖို့တနည်းအားဖြင့်ဥပဒေလမ်းကြောင်းနဲ့အညီနိုင်ငံရေးနီလာရဲ့ပြည်ပြောင်းလဲမယ်ဆိုတဲ့ခါကျတော့နောက်ဆုံးဖွဲ့စည်းပုံကိုလေးလာလိုက်တဲ့ခါမှာဒီဖွဲ့စည်းပုံရှင်ကဥပဒေကိုပြည်ပြင်ပြောင်းလဲရမယ်အချက်များဆိုတဲ့ကိစ္စအဲ့မှာပုံမှန်436ကဟိုတွားပြီးတော့လေးလာလိုက်ခါကျတော့သူကပြည်ပြင်ပြောင်းလဲခွင့်တော့ပေးထားတယ်သို့တော့ဘလို့မှပြည်ပြောင်းလဲလို့မရအောင်ကန့်တတ်ချက်တွေကအင်မတန်ကြီးမားနေတယ်အဲ့တော့ကျွန်တော်တို့ကဥပဒေကြောင်းပဲစဉ်းစားစဉ်းစားတဘာဝတရားရပဲစဉ်းစားစဉ်းစားနေတော့ရပစီပုံကြီးရနေတော့ရပစီပုံပြတ်ထန်းချဲရဆိုရင်ဘလို့မှမဖြစ်နိုင်အစောပိုင်းတော့ကကြတော့436ကိစ္စမပြောဘဲနဲ့59စာလုံးပေါ့ဟိုမှာ59ပေါ့လေဒီထဲမှာစာလုံးဆိုတော့အခွဲဒီအကြောင်းကိုအများဆုံးပြောခဲ့ကြဒါဒီရေးဆိုပြီးပြောခဲ့ကြဆိုတော့အခုကြတော့မှဒီ436ပြင်ဆင်ရေးကအရှိန်အဟုန်နဲ့ပေါ့လေပေါင်းပြီးတော့ပေါင်းဆက်ပြီးတော့ပူးတွဲပြီးတော့လုပ်တဲ့အဆင့်ဖြစ်လာတော့ဘာကြောင့်အစောရေးတွေက436ကိုပြင်ဖို့မစဉ်းစားခဲ့ကြတာလဲခင်ဗျာဟုတ်ဒီလိုပါအဲ့ဒီအချိန်ကာလတော့ကျွန်တော်ခုနပြောလို့ငါမူအားဖြင့်တော့ဖွဲ့စည်း206ဖွဲ့စည်းပုံချေခံဥပဒေကိုပြည်ပြင်ပြောင်းလဲရမယ်ဆိုတာကိုတော့အားလုံးကလက်ခံထားပြီးသားနော်ဒါပေမဲ့အဲ့ဒီလေ206ဖွဲ့စည်းပုံကိုပြင်မယ်ဆိုတဲ့ကိစ္စမှာဘယ်ပုံမှကိုတော့ပြင်သင့်တယ်ဘယ်ပုံမှကိုတော့မပြင်သင့်ဘူးဆိုတဲ့အသေးစိတ်ပိုင်းကိုပေါ့နော်ကျွန်တော်တို့ဘက်ကတော့ဘယ်တော့မှတရားဝင်ထုတ်ဖို့ပြောဆိုခဲ့တာလည်းမရှိဘူးသို့တော့ခုနပြောအဲ့လိုမျိုး59စာလုံးကိုခဲတင်တက်ပြီးတော့ဒါပေမဲ့59စာလုံးကိုဇောင်းပေးပြီးတော့ပြောရတာရှိတယ်ဒါပြောချင်တဲ့သဘောကတော့ဗျာ206ဖွဲ့စည်းပုံမှာပြင်စရာတော့အများကြီးပဲနော်ပြင်ကိုမဖြစ်မလို့ပြင်ရမှာတရှိတယ်ဒါပေမဲ့59စလုံးကိုပြင်မရေလို့ကျွန်တော်တို့အနေနဲ့တော့မစိုးလို့ခဲ့ဘူးပြင်စားထဲမှာ59စလုံးနဲ့ပါတယ်ချားတယ်လည်းပါတယ်သို့တော့ဂစ်တကယ်ပြင်တော့မယ်ဆိုရင်436ကိုစပြင်မှသာလေကျန်တဲ့ဟာကိုပြင်လာနိုင်မယ်ဆိုတော့ကျွန်တော်တို့ရဲ့နောက်ပိုင်းလေ့လာမှုအားတွေပေါ့ဗျာနောက်ပြီးတော့ဒီဥပဒေပညာရှင်တွေထောက်ပြမှုတွေတော့ကျွန်တော်တို့ရဲ့လေ့လာမှုအားတွေပိုသိလာတယ်ပိုရှင်းလာတယ်ပေါ့ဗျာသိလားအဲ့တော့ကျွန်တော်တို့က436 line ကိုအဓိကတင်တာပေါ့တနည်းအားဖြင့်ပုံမှန်436ပြုတ်ပြင်ပြောင်းလဲရေးသည်ကျန်တော့ပုံမှန်ဒီတဲ့စာရင်ချုပ်ပုံမှန်တဲ့ပုံကိုရေးစံကောင်းစံလိုက်မယ်နော်အဖွဲ့စည်းဆွဲစံကောင်းစံလိုက်မယ်ဒါပေမဲ့436ပြည်ကျတော့တနိုင်ငံလုံးနဲ့ဆိုင်သွားပြီပြည်သူအားလုံးနဲ့ဆိုင်သွားပြီမြည်သူတိုင်းရင်းသားမဆိုမြည်သူပုံကိုမဆိုမြည်သူအဖွဲ့စည်းမဆို436ပြည်နဲ့ဆိုင်သွားပြီတနည်းအားဖြင့်အမျိုးသားရေးလုပ်ငန်းတစ်ခုဖြစ်သွားပါတော့နော်ဒါမှသာလျှင်ပြည်သူတက်လို့ကျွန်တော်စုစည်းလို့ရမယ်ပြည်သူတို့ကိုယ်တိုင်နဲ့တော့သဘောပေါက်ပြီးတော့ဒီဖွဲ့တရချပစီပုံပြင်ရေးအတွက်ပို့ပြီးတော့အားသွန်လာမယ်လို့ကျွန်တော်ပို့ပြီးတော့ယုံကြည်တဲ့ကြောင့်ဒီ436 line ကိုကိုင်ဟုတ်ကဲ့အခုကျွန်တော်နားလည်ထားတာကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့88ငင်းငိုင်းနဲ့ပွင့်လင်းလူ့ဖွဲ့စည်းရဲ့ပေါင်းပြီးတော့ပုံမှန်436ပြင်ဆင်ရေးလူလူခေါ်ပြောခွဲတဲ့အရင်ဆုံးလုပ်နေပြီဆိုတော့အစီအစဉ်ကဘယ်လိုလဲခင်ဗျာ view ဟာဘယ်လိုလဲကျွန်တော်တို့ဘာတွေမျှော်လင့်ထားရမှာလဲဘာတွေဖြစ်လာမယ်ဘာတွေတွေ့လာမယ်လို့ကျွန်တော်တို့မျှော်လင့်ထားရမှာလဲဟုတ်ဆရာအသေးစိတ်အစီအစဉ်ကတော့ဟိုလောလောဆယ်တော့ကျွန်တော်လည်းမသိသေးဘူးပေါ့နော်ဒါပေမဲ့ရေဘူးရသဘောတရားကဘယ်လိုဖြစ်လဲဆိုတော့ဒီလူထုတွေကိုဒီ436ဟိုပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့နှိုးဆော်တဲ့နေရာမှာလှုပ်ဆော်တဲ့နေရာမှာNLD နဲ့88နဲ့ကเนาะပူးပေါင်းပြီးတော့စပြီးတော့လှုပ်ရှားမယ်စပြီးတော့လှုပ်ဆော်မယ်စပြီးတော့ဟောပြောမယ်အဲ့လိုမျိုးစပြီးတော့လှုပ်ဆော်ရင်ဟောပြောရင်အရှိန်အဟုန်တွေရလာပြီဆိုရင်ကျန်တဲ့မြန်မာနိုင်ငံအတွင်းမှာရှိတဲ့ဒေသအသီးသီးကပုံကိုသီးသီးအဖွဲ့သီးသီးကလည်းသူ့နီးသူ့ဟန်နဲ့အဲ့လိုမျိုး436ပြည်စည်းပတ်သက်တဲ့ဟောပြောပွဲတွေစူးစီးပွဲတွေဆက်လက်လှုပ်ဆောင်သွားနိုင်အောင်ကျွန်တော်ကဒါကိုကျွန်တော်ပံ့ပိုးပေးမယ်တွန်းပေးသွားမယ်အဲ့လိုပေးလိုက်တဲ့ခါကျရင် NLD နဲ့88တင်မကဘဲနဲ့ကျန်တော့တိုင်းသားနိုင်ငံရေးဖွဲ့စည်းတွေတိုင်းသားနိုင်ငံဖွဲ့စည်းတွေ NGO တွေကပါเนาะပြည်သူတွေကြားထဲမှာဒီ436ပြည်စည်းနဲ့ပတ်သက်တဲ့ဟိုအရှိန်အဟုန်တွေမြင့်လာအောင်ဖန်တီးသွားမယ်ဆိုရင်တနိုင်ငံလုံးအတိုင်းသာပါဝင်တဲ့လူထုစာနာဖော်ထုတ်ပွဲတွေပိုအားကောင်းလာမှာကျွန်တော်မျှော်လင့်တယ်ဆိုတော့ဒါ first step ပေါ့ပထမအဆင့်နဲ့လူထုတွေပို့ပြီးတော့ရှေ့အောင်ကောင်းတဲ့ပါလာနိုင်အောင် NLD နဲ့ AD နဲ့ပေါင်းပြီးတော့လုပ်တာနောက်ပိုင်းကျရင်တန်တဲ့ဖွဲ့စည်းတွေကပူပေါင်းပြီးတော့ဆက်ပြီးတော့တိုးချဲ့ပြီးလုပ်သွားမှာပဲထို့တူပဲ88နဲ့ NLD မပါလဲပဲသက်ဆိုင်ရာဖွဲ့စည်းစရာသူဒေသနဲ့သူဆက်လက်လှုပ်ဆောင်သွားကျွန်တော်တို့အားပေးသွားမှာထောက်ခံသွားမှာဒီနေရာမှာအခုကျွန်တော်တို့အများအပြားတော့ online media တွေပေါ်မှာတွေ့နေရတာပေါ့လေဟောပြောပွဲတွေမှာပြောတဲ့အထက်ကတချို့အချက်တွေကိုဘဝင်မကြတဲ့လေတံမျိုးဥပမာဟလာခြေကဥပဒေကိုမပြင်ရင်လူတွေကိုလမ်းမောက်ထွက်အောင်လုပ်ပလိုက်မယ်တဘောကလမ်းမောက်ဆန္ဒပြပွဲတွေလုပ်မယ်တစ်ဖက်ကလည်းဒါကိုနားလည်တာစူအောင်လုပ်မယ်ပေါ့88လူမျိုးဂျားတွေကဆန္ဒပြပွဲတွေလူမျိုးဖြစ်အောင်လုပ်ပလိုက်မယ်လို့အဲ့လိုမျိုးပြောတယ်ဆိုတဲ့တံမျိုးတွေတုံ့ပြန်တယ်ကျွန်တော်တို့ကြားရပါတယ်တကယ်ပဲလားခင်ဗျာတကယ်လို့များအချိန်အုပ်တွေကိုမပြင်ရင်88ဒီမြန်မာနိုင်ငံမှာနောက်ထပ်88လို့ရေခင်မျိုးပေါ်လောင်လို့ဖို့စီစဉ်ရှိပါသလားလူတွေလမ်းပေါ်ထွက်လာအောင်လို့ဖို့စီစဉ်ရှိပါလားကျွန်တော်တို့ရအဓိကကြီးရချက်ကကျွန်တော်ပထမပြောခဲ့သလိုပါပဲနော်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့အတွက်ဥပဒေဘောင်တွေကနေပေါ့ကျွန်တော်စူးစမ်းလှုပ်ဆောင်တာဆိုတော့ဥပမာဆိုပါဆိုတော့ဒီ106ပေါ်ချင်ကဥပဒေပြင်ရင်ဆိုတဲ့ကိစ္စမှာဟိုလက်ခုပ်တီးသလိုပေါ့နော်တစ်ဖက်တီးလို့မရနောက်ဖက်လုံးကတီးမှရမှာအဲ့တော့ဒီဖက်လုံးတီးဖို့ရတဲ့ခါမှာခုတစ်ဖက်ကလည်းတီးဖို့လုံနေတယ်ဥပမာဆိုပါဆိုပြီးခိုင်ပြိုးကနေဆိုတင်သွင်းပြီးတော့လွှတ်တော်မှာဆုံးဖြတ်ချရတာရှိတယ်နော်ဒီနောက်ဆက်ပစိပုံချေကောင်းလို့ပြင်စင်မယ်လို့ဆိုလို့ဆိုတော့သူတို့လည်းကျွန်တော်အမြင်ချင်းတူတယ်နော်ဟုတ်လားသဘောထားချင်းတူတယ်
ဒါပေမဲ့လှုပ်ဆောင်မှုနီးလန်းမှာသူတို့ကလည်းလှုပ်တော်တွေကနေပြီးတော့ဗောနော်ဒီဖွဲ့စည်းပုံချိန်ကဘယ်တော့ဘလောက်ပြင်မလဲဆိုတာကိုကျွန်တော်သိစေမသိရသေးဘူးဒါလှုပ်တော်တွေရဲ့သဘောထားစန္ဒတွေဆိုတဲ့ဒါကလှုပ်တော်ပြင်ပမှာရှိတယ်ပြည်သူတွေနော်ပြည်သူတွေကလည်းဖွဲ့စည်းပုံချိန်ကဘယ်တော့ပြင်ခြင်းတယ်ပြင်ခြင်းနဲ့စန္ဒရှိတယ်အဲ့တော့ဘီအဲ့ဒီစန္ဒကိုလည်းသူကထပ်ပေါ်ခွင့်ရှိတယ်လေအဲ့တော့ဆိုတော့အခုချိန်မှာကျွန်တော်တို့ကလွတ်တော်တွင်းမှာရှိတဲ့လွတ်တော်မတ်တွေရဲ့ဖွဲ့စည်းပုံချိန်ကဥပဒေပြင်ဆင်ခြင်းရဲ့ဆန္ဒနဲ့လွတ်တော်ပြင်ပမှာရှိတဲ့ပြည်သူတို့ရဲ့လွတ်တော်တွင်းပြင်ပမှာရှိတဲ့ပြည်သူတွေရဲ့ဖွဲ့စည်းပုံချိန်ကဥပဒေကိုပြင်ဆင်ဆန္ဒရှိကြောင်းကိုကျွန်တော်တစ်ဖက်ကကျွန်တော်ပြန်ပြတာတနည်းပဲသဘောထားတယ်တူညီနေပြီနော်ဒါကိုကျွန်တော်ပြဖို့ရည်ရွယ်ပဲရည်ရွယ်ချက်ပဲရှိတယ်နော်တနည်းကသဘောထားတူနေဒါကိုပြတာလို့ပြတော့ဟုတ်ပြီလွတ်တော်တင်းကနေပြီးတော့ပေါ့နော်ဟုတ်လားဒီပြည်သူတွေလိုလားတဲ့အချက်လက်တွေကိုပြုတ်ပြင်းပေးမယ်ဆိုရင်ပြည်သူတွေကသူတို့ပြင်ကျင်တဲ့အချက်လက်တွေပါအတော့ကြောက်နော်ပြည်သူတွေလိုလားတဲ့ဆန္ဒတွေကိုဖြည့်ဆည်းပေးကြောက်လွတ်တော်လည်းကျေးဇူးတင်မယ်နော်လွတ်တော်ရဲ့အားကိုလည်းပြည်သူတွေကယုံကြည်ကိုးစားမှုရှိလာမယ်သို့တော့အဲ့လိုမဟုတ်ဘဲနဲ့လွတ်တော်ကပြင်မယ်လို့ပြောပေမဲ့သူတို့ပြင်ပေးလိုက်တဲ့အချက်လက်တွေဟာပြည်သူတွေလိုလားတဲ့အချက်လက်တွေမပါဘဲနဲ့ပြင်ပြယုံပြင်ပြပေးတဲ့ပုံစံမျိုးအစ်စ်မဲဆိုရင်ပြည်သူတွေအားရမှာမဟုတ်ဘူးတကယ်မှမဟုတ်ဘူးအဲ့ဒီခါကြရင်ပြည်သူတကယ်လိုလားတဲ့အချက်လက်တွေပါလာအောင်တော့ပြည်သူလိုလားတဲ့အချက်လက်တွေကိုတင်ပြလို့ရအောင်ကျွန်တော်ဒါကိုဖော်ထုတ်တာဟုတ်ကဲ့တနည်းအားဖြင့်ပြည်သူ့ရဲ့သဘောထားတွေကိုဒီမိုကရေစီခွင့်ရင်းနဲ့အညီဖော်ထုတ်တဲ့သဘောပဲလွတ်တော်ပြင်ပကနေပြီးတော့လွတ်တော်ကိုတွန်းအားပေးတယ်တွန်းအားပေးတယ်တွန်းအားပေးတဲ့အဲတွန်းအားပေးတဲ့ခါမှာလဲဟိုစီးစစ်တဲ့ကြာနေပေါ့နော်ဟုတ်လားညီညွတ်တွန်းအားပေးဖို့ရွယ်ချက်ကျွန်တော်အဓိကရွယ်ချက်ပဲကျွန်တော်တို့ VOS Studio ထဲမှာကိုမင်းစရာလို့ဒါနှစ်ပေါင်းများစွာဆန္ဒရှင်ပြောကြရေးဒီမိုကရေစီလူ့ခွင့်ရေးပါဝင်လာခဲ့တဲ့ထောင်အချင်းချင်းအတီးတီးနှစ်ရှည်လာများကြာခဲ့တယ်။အခုချိန်မှာပဲတက်တက်ကြွကြွလုပ်နေတဲ့လူတယောက်ဖြစ်တဲ့ကျွန်တော်ပြည်စုံမြန်မာဝင်ရတိုင်းမှာမိခဲ့တဲ့မိကုတ်တခုရှိပါတယ်။ဒါလေးကျွန်တော်မိကုတ်ပြပါ။ကိုမင်းစရာအနေနဲ့အခု2014ဂျာပြတ်ရွေးကောက်ပွဲတော်လကောင်း2015ရွေးကောက်ပွဲတော်လကောင်းဒါမှမဟုတ်ရင်2015အလွန်ပေါ့လေလာမယ့်ရွေးကောက်ပွဲမှာတော်လကောင်းကိုဖတ်တော်ကိုတတိပုဂ္ဂလတော်လကောင်းနိုင်ငံရေးပါတီတခုခုကိုကိုစားပြုရတော်လကောင်းရွေးကောက်ပွဲဝင်ပြီးတော့လွှတ်တော်ကိုယ်စားလှယ်အဖြစ်ဒါဝန်ထမ်းဆောင်မှုအစီအစဉ်စိတ်ကူးရှိပါလား။အဲ့ဒီဘုရားကျွန်တော်မကြခဏမေးခံတယ်ဗျဟိုကျွန်တော်ဒီနေရီသွားတဲ့ကမှာလည်းနေရလူသူတွေပေါ့နော်နောက်ဒီကိုချင်းချားတော့မေးတယ်ပေါ့နော်အဲ့လိုမေးတယ်ကျွန်တော်အခုချိန်ထိပေါ့နော်ကျွန်တော်ဖြေခဲ့တာက2015အထိပေါ့နော်2015အထိကတော့ကျွန်တော်ဒီလွှတ်တော်တဲ့ဝင်ဖို့နိုင်ငံရေးပါတီတွေကိုဝင်ဖို့ကျွန်တော်မှာစီစဉ်မရှိသေးဘူးအဲ့လိုကျွန်တော်ဖြေခဲ့တယ်ဒီဖြေပါပဲ2015အလွန်ထိတော့ပြောလို့မရဘူးအဲ့ဒါတော့ပြောလို့မရသေးဘူးဖြစ်ချင်းလည်းဖြစ်မယ်ပေါ့ပြောလို့မရသေးဘူးကျေးဇူးအများကြီးတင်ပါတယ်ကိုမင်းစရာပြန်တွေ့ရတဲ့အတွက်ကိုတွေ့ဆုံမြန်ခွင့်ရတဲ့အတွက်ကိုကျွန်တော်ဘက်ကတော့အထူးပဲဝမ်းသာပါကျွန်တော်လည်းဝမ်းသာပါတယ် VO ရကျွန်တော်တို့လည်းမိတ်ဆွေအားလုံးတွေပဲ